ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲလှယ်မှုတွေကတော့ American Dollar ကိုစစ်ကောင်စီသတ်မှတ်ဈေး 2100 ကျပ်ပြင်ပပေါင်ဈေး 4420 ကျပ်စင်ကာပူ Dollar ကိုစစ်ကောင်စီသတ်မှတ်ဈေး 1648.8 ကျပ်ပြင်ပပေါင်ဈေး 3400 ကျပ်ဥရောပတယူရိုကိုစစ်ကောင်စီသတ်မှတ်ဈေး 2292.8 ကျပ်ပြင်ပပေါင်ဈေး 4960 ကျပ်ထိုင်းဘတ်တစ်ဖက်ကိုစစ်ကောင်စီတတ်မှတ်ဈေး 62.959 ကျပ်ပြင်ပပေါင်ဈေး 132.45 ကျပ်မလေးရှားတရင်ကစ်ကိုစစ်ကောင်စီတတ်မှတ်ဈေး 489.18 ကျပ်ပြင်ပပေါင်ဈေး 1020 ကျပ်ပေါင်ဈေးရှိပါတယ်။ပေါ်ပြပါငွေလဲလဲနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေစင်းနှုန်းတွေကတော့ခောက်ရွှေတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး 54,245 ကျပ်ပြင်ပပေါင်ဈေး 63,500 ကျပ်15ပဲတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး 50,85,983 ကျပ်ပြင်ပပေါင်ဈေး 59,65,500 ကျပ်ပေါင်ဈေးရှိပါတယ်။ပေါ်ပြပါရွှေစင်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2690ကျပ်ပရီမီယံဒီဇယ်တလီတာကို3340ကျပ်အောက်တိတ် 92 တလီတာကို3100ကျပ်အောက်တိတ် 95 တလီတာကို3305ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါ73စီဈေးနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစောင်းစီဈေးနှုန်းတွေကတော့စောင်းစီတစ်ပိတ်သားကိုစစ်ကောင်စီတတ်မှတ်ဈေး6355ကျပ်ပြင်ပပေါင်ဈေး11000ကျပ်ပေါင်ဈေးရှိပါတယ်ပေါ်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်